ဒီတော့ဒီတိုင်းခြေဆိုင်မြို့ဝကျွန်းမော်ပြကြားစစ်စင်ရေးတပေါင်းစုဟာဒီတုံးလအတွင်းစစ်ကောင်စီထောက်တိုင်နေကိုပြစ်မှတ်ထားတဲ့ဖောက်ခွဲတိုက်ခိုက်မှုပေါ်အချိန်90ကျော်ပြုလုပ်ခဲ့ကြောင်းထုတ်ပြောပါတယ်။မြို့ဝကျွန်းမော်ပြကြားစစ်စင်ရေးတပေါင်းစုဟာအီအော်ရီတိုင်းမြို့နယ်အသီးသီးကပြန်ကျင်းနေတဲ့တောက်ကြားဖွဲ့တွေကိုစုစည်းထားတာဖြစ်ပါတယ်။ ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်ပြောပြနေတာဖြစ်ပါတယ်။ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်ပြောပြနေတာဖြစ်ပါတယ်။ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်ပြောပြနေတာဖြစ်ပါတယ်။ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်ပြောပြနေတာဖြစ်ပါတယ်။ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်ပြောပြနေတာဖြစ်ပါတယ်။ညမှာကျွန်တော်ပြောပြခဲ့ရတဲ့အတိအကျကိုပြန်
ိုက်တလန်စင်းကိုလည်းထုတ်ပြန်ထားပါတယ်လည်းအခုတန်းစီမှာတောင်းလာတဲ့တဲ့ကိုချိန်ပြီးတော့ပြောပြရစီတတိယတော့သူတို့ဒီရုပ်ရက်တွေပြတဲ့ရက်ဖို့ဆိုတီးပေးနေတာကဖြစ်နေတဲ့ချက်ဖြစ်တယ်။နောက်တစ်ခုကဒီအားရသူတို့လက်ဆက်လုပ်နေတယ်။ဒီလိုလက်ကြိုက်နေတယ်ဆိုတဲ့ကျွန်တော်ကဒီပြင်းထန်တဲ့တုံ့ပြန်မှုလာလို့ရှိတယ်။လုပ်နေတာလည်းရှိတယ်။ဆိုတော့ဒီကောင်ကျွန်တော်ကတော့ထုတ်ပြန်နေတာပေါ့။အဓိကတော့ကျွန်တော်တို့ကလည်းဒီလိုလိုမျိုးထုတ်ပြန်နေတာအမှန်တော့ကျွန်တော်တို့ကအဖြစ်လာနေပြီးတော့ဖြစ်နေတဲ့ပုံစံဖြစ်တဲ့အခါကျတော့ကျွန်တော်ကကောင်းပြီပါပါအဲ့ဒါသူစားပြီးတော့ကြားထားလို့ပြည်လုံးလဲဝယ်နေပြီးဟုတ်တဲ့အားကြောင့်ကျွန်တော်ကကျွန်တော်ကြည့်ပြီးသားဖြစ်နေတယ်ပေါ့မြို့ကကျွန်မဒေသဟာအခြားဒေသတွေနဲ့မတူပဲပထဝီမြေပြင်အနေထားရတက်ခိုက်ရေလုပ်ဖို့အခက်အခဲတွေရှိတာကြောင့်တည်တည်ချာချာပြင်ဆင်မှုတွေလုပ်နေတယ်လို့ပြောပါတယ်အခက်အခဲကတော့ရှိတာပါအများအဓိကကျွန်တော်တို့အမြေပြင်နေတာဆိုတော့ကျွန်တော်တို့အတွက်တော့အခက်အခဲတွေပဲဖြစ်နေတယ်ဘာသာကျွန်တော်တို့ရန်ကုန်ရောက်တော့အခက်အခဲရှိတယ်နောက်တစ်ခုကနောက်ထပ်ကျွန်တော်တို့အများအားဖြင့်လည်းဒီနေ့ဟာဘယ်တော့စခေါ်မယ်ဆိုတာမသိချပါပေမဲ့အေယော်ဒီတိုင်းတွင်းကပျောက်ကြဖွဲ့တွေဟာအချင်းချင်းချိတ်ဆက်ပြီးအစင်းသေးဖြစ်အောင်ပြင်ဆင်နေတယ်လို့ပြောပါတယ်။အဲ့ဒီနေ့မှာလည်းကျွန်တော်တနင်္ဂနွေနေ့မှာနေရာကိုတိုင်းနေတိုင်း။ဒါမှမဟုတ်အဲ့ဒီမှာတနင်္ဂနွေဆက်တိုက်ရတဲ့ဖြစ်ဖြစ်ဒါကတော့ဘယ်လိုပုံစံလာမလဲဆိုတာကျွန်တော်ချူပြီးတော့ပြောလို့လို့မရဘူး။ဒါပေမဲ့ကျင်းနေတာကတော့ဒီဒီကပညာဒီဒီပညာပြီးတိုက်ရတယ်ဒီပညာပဲတိုက်ရတယ်ပြောလို့ပြောကျွန်တော်တို့ကကျွန်တော်တို့ဒီစုအောင်နေအာဒီကျန်တဲ့အပေါ်ကျွန်တော်တိုက်ခိုက်ပြီးတော့နေတိုင်းကျွန်တော်ပြည့်စည်နေတာဒီနေ့ရဲ့အားရကျွန်တော်တို့လည်းနေတယ်ကျွန်တော်တို့ဒီနေ့ကျွန်တော်တိုက်ခိုက်လို့ရမယ်နေတိုင်းရအောင်ကျွန်တော်တိုက်ခိုက်မှုရရှိနေမှာပဲကျွန်တော်အဲ့ဒီတော့ကျွန်တော်တိုင်းရတဲ့ပုံစံကိုလည်းပြည့်စည်ရရှိတဲ့ပုံစံကြီးရှိတယ်။ဘုံကကျွန်တော်ချိန်ဆက်ဆောင်ရည်ကြီးရှိတယ်။ကျွန်တော်အဲ့ဒီအားရတော့တိုက်ခိုက်ရတော့ဒီနေ့ချိန်ဖို့ဖြစ်လာဖို့ရှိတယ်။နောက်တစ်ခါလို့ရတော့လည်းကျွန်တော်တို့ဒီဘက်ကနေဒီဘက်ကတိုက်ခိုက်နေရပါ